နေစာရေးရဝန်ကြီးဌာနပညာရေးနဲ့လက်ကျေးဦးစီးဌာနပခုတ်ကူမျိုးမြို့သမီးအင်အတွက်မှုတမိုးလုပ်ငန်းပညာသင်တန်းကျောင်းမှာမြန်မာနေ့မွေးလွဲ့နေနိုင်ရေးချင်းကလူငယ်ရေးအသည့်ပညာပေးဟောပြောပွဲကျင်းပပြုလုပ်ပါတယ်ဟောပြောပွဲမှာပခုတ်ကူခရိုင်ပြန်ကြိုင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှာလက်ထွန်ညွှန်ကြားမှုဒေါ်ဆိုင်ယုံမကလူငယ်နဲ့ဗလာ9000ဖုံချုပ်တက်ရေး လူငယ်လူရွယ်တွေဒီပညာဘူးသားများကျွေးဝလာစေဖို့ခရိုင်ပြည်သူ့စာကြည့်တိုင်းမှာစာအုပ်စာဆောင်တွေအခမဲ့ဟာရန်ပေးနေတဲ့အကြောင်းအရာတွေလူထုအခြေပြုဘုဟုဌာနကွန်မြူနတီစင်တာခမှတ်မှာစာဖတ်ဝိုင်းပုံပြင်ကပြစာစစ်စာကုန်းပြန်ပွဲတွေနဲ့တင်ဒန်းတွေအခမဲ့ဖွင့်လှစ်တင် जा ပေးနေတဲ့အကြောင်းအရာတွေကိုအသိပညာပေးရှင်းလင်းဟောပြောကြပါရစေ။အဲဒီဟောပြောပွဲမှာပခုတ်ကူမြို့အမျိုးသမီးအင်တွဲမှုတမွေးလူငန်းပညာသင်တန်းကျောင်းကကျောင်းဦးကြီးဒေါ်ခင်မော့ပြင်းရဲ့ဆရာမတွေအစမြင့်အင်တွဲမှုစက်ချိုးတင်တဲ့အမှတ်စဉ်ခွန်တင်တန်းသူတွေတက်ရောက်ကြပြီးခရိုင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဝန်ထမ်းတွေကကလေးလူထုမှာပေါ့ပြောရေးဆိုင်ရာအသိပညာပေးလက်ကမ်းစာ